အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ကိုမျှဝေခြင်းတဲ့အကြောင်းအရာကတော့ဒီ movie rocket လုပ်နည်းပေါ့နော် movie rocket လုပ်နည်းကိုကျွန်တော်လင်းလင်းမြန်မြန်နဲ့လွယ်ကူဆုံးလုပ်နိုင်မယ်နည်းလမ်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စပြီးတော့လုပ်ကြည့်အောင်ပထမဆုံးကျွန်တော်တို့ဒီ Google Chrome ထဲကနေပေါ့နော် Google ထဲကနေပြီးတော့ကျွန်တော်တို့ TinAlpha ဆိုတဲ့ website တွေကိုဝင်ရမှာဖြစ်ပါတယ်TinAlpha ဆိုတဲ့ website တွေကိုကျွန်တော်ဝင်ရမှာပါဗျာဒီမှာ TinAlpha ပေါ်လာအပေါ်ဆုံးဟာလေးကိုကျွန်တော်ဒီသူ့ရဲ့ voice page ပေါ်လာပြီเนาะအဲ့မှာကျွန်တော်ဒီမှာညာဘက်တောက်မှာ guest test ဆိုတာလည်းရှိပါတယ်အဲ့မှာကျွန်တော်ဒီမှာတော့သုံးနေတဲ့ကျွန်တော် Gmail account လေးထည့်လိုက်ပါမယ်အနေနဲ့ကျွန်တော်ကြိုက်တဲ့နာမည်ထည့်လို့ရတယ်ဒီမှာ full name ကလည်းကြိုက်တဲ့နာမည်ထည့်လို့ရတယ်ပြီး password တစ်ခုကျွန်တော်တို့ password တစ်ခုကျွန်တော်တို့ထည့်ပြီးတော့ဒီ create account ကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ဝင်ပြီးသွားလို့ရှိရင်ဝင်ပြီးသွားပြီဆိုတော့သူကဘယ်လိုဟာပေါ်လာမလဲဆိုလို့ရှိရင်ကျွန်တော်ကဝင်ပြီးသားပို့လို့ပေါ့နော်ကျွန်တော်ဝင်ပြီးသားပုံစံလေးပြပါမယ် Gmail account နဲ့ဝင်ပြီးသွားလို့ရှိရင်ဒီပုံစံလေးကျွန်တော်တို့ပေါ်လာပါလိမ့်မယ်ဒီပုံစံလေးပေါ်လာမယ်ပြီးသွားလို့ရှိရင်ဒီကောင်ကိုဘယ်မှာသွားကြည့်ရမလဲလို့ email ကိုဝင်ကြည့်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ email ကိုပါ email ကိုဝင်ကြည့်မယ်ဝင်ကြည့်ဆိုလို့ရှိရင်တော့ဒီမှာ alpha TinAlpha admin တင်းဆိုရင်ကျွန်တော်တို့အပေါ်မှာ email ပို့ပေးထားမယ်အဲ့ဒါကိုကျွန်တော်ဝင်လိုက်မယ်ပြန် welcome to TinAlpha တဲ့မှာကျွန်တော် verify address ကိုပေးပါတယ်အဲ့ဒါကျွန်တော်ဒီ verify email address ကိုကျွန်တော်ဝင်လိုက်ပါမယ်အဲ့ဒါကျွန်တော်ဒီမှာဒီတိုင်းလေး verify ရသွားပါပြီเนาะ go to dashboard verify ရပြီဆိုလို့ကျွန်တော်တို့ဒီ account လေးရသွားပြီဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ဒီ TinAlpha ထဲကိုဝင်လိုက်မယ်TinAlpha မှာကျွန်တော် log in ရှိတယ်เนาะ log in ထဲကိုဝင်လိုက်မယ်ခုနကကျွန်တော်တို့ရဲ့ password ထဲကျွန်တော်တို့ထည့်ထားတဲ့ password ပေါ့နော်အဲဆိုရင်ကျွန်တော်တို့ကသူ့ရဲ့ TinAlpha ရဲ့ website တွေကိုကျွန်တော်တို့ဝင်ပြီးသွားပြီဖြစ်ပါတယ်အဲ့မှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ပထမဆုံး YouTube ကိုကျွန်တော်သွားပါမယ် YouTube မှာကျွန်တော်တို့ movie rocket ဖြစ်မှလို့လုံးဝဖြစ်တဲ့အတွက်ကျွန်တော်တို့ movie rocket ကိုကျွန်တော်ရှာလိုက်မယ်မှာသူ movie rocket ဗီဒီယိုတွေအများကြီးပါเนาะအမှဗီဒီယိုတွေအများကြီးရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့ movie rocket လုပ်ချင်တဲ့ကျွန်တော်တို့ဗီဒီယိုလေးတစ်ခုကိုကျွန်တော်ရွေးလိုက်မယ်เนาะဒီကလေးမလေးဟာရွေးလိုက်မယ်အဲ့မှာကျွန်တော် copy link လေးကိုကျွန်တော်ယူလိုက်ပါမယ် share ထဲမှာเนาะ share ထဲဝင်ပြီးတော့ copy link လေးယူလိုက်မယ်ပြီးကျွန်တော်တို့ပြန်ထွက်လိုက်ပါမယ်ထွက်ပြီးသွားရင်ကျွန်တော်တို့ခုနက TinAlpha website တွေကိုကျွန်တော်တို့ပြန်သွားမယ်ပြီးတော့ကျွန်တော်ခုန copy ယူထားတဲ့ link ကိုအော်ဆုံးဒီထဲမှာထည့်လိုက်ပါမယ်ဟာဆိုဒီမှာကျွန်တော်တို့ပေါ်လာပါပြီအမှဒုတိယပြီးတော့ကျွန်တော်တို့ကအတန်ရွေးလိုက်မယ်အတန်မှာကျွန်တော်တို့ကမှာအများကြီးရှိတယ်မှာလှလှတို့စမ်းတစ်တို့ကြိုက်တဲ့အတန်ပေါ့နော်ကျွန်တော်မင်္ဂလာပါ TinAlpha ကနေကြိုဆိုပါရစေမင်္ဂလာပါ TinAlpha ကနေကြိုဆိုပါရစေအများကြီးရှိတယ်နော်ကျွန်တော်ဒီမှာလှလှအောင်မင်္ဂလာပါ TinAlpha ကနေကြိုဆိုပါရစေရပြီကျွန်တော်တို့နာမည်ရေးသွားပြီဆိုလို့ရှိရင်ကျွန်တော်တို့မှာ target language ဆိုတာရှိတယ် target language တွေကျွန်တော်ဒီမှာဘာသာစကားအများကြီးရှိတယ်ကျွန်တော်တို့ကတကယ်လို့အင်္ဂလိပ်စကားနဲ့ပဲပြောချင်တယ်ဆိုရင်လည်းအင်္ဂလိပ်စာကျွန်တော်ပြန်ရွေးပေးရမယ်နော်ဘာလို့ပြန်ရွေးပေးရလဲဆိုရင်တော့ဒီလက်ရှိမွေး record လုပ်ထားတဲ့ video file တွေကသူတို့ရဲ့နော် separate တွေနဲ့သူတို့ရဲ့ကိုယ်ပိုင် separate တွေနဲ့လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ AI ဒီဟိုထဲမှာ website ထဲမှာဆိုလို့ရှိရင်ဒီ separate တွေကအသစ်ပြန်ရေးပေးတာပေါ့နော်အဲ့တော့ကျွန်တော်အင်္ဂလိပ်ဘာသာစကားနဲ့ပြန်ပြောမယ်ဆိုရင်အင်္ဂလိပ်ဘာသာစကားပြန်ရွေးပေးအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခုတော့မြန်မာဘာသာစကားနဲ့ပဲလုပ်မှာဖြစ်တဲ့အတွက်မြန်မာကိုပဲကျွန်တော်ရွေးပါမယ်
ပြီးသွားရင်916က downline ပေါ့နော် downline ပဲရွေးမယ်အဲ့မှာကျွန်တော်တို့ choose character ဆိုတာဒီမှာ character လေးရှိတယ်ဒီ character ကျွန်တော်တို့ပြောတဲ့ movie recap ပေးနာမှာဒီချင်လန့်လေးနေပေါ့နော်သူကပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် main ကလေးကရွေးထားတဲ့အတွက်ကျွန်တော်ဒီရုပ်လေးကျွန်တော်ရွေးလိုက်မယ်ပြီးရင်သတိထားမှာဒီ copyright bypass တို့ auto color တို့ flip preview အကုန်လုံးအမှန်ချင်းပေးရမှာဖြစ်ပါတယ်ဒီ test watermark ဆိုတာကကိုယ့်ရဲ့ logo ပဲဖြစ်ဖြစ် watermark ဖြစ်တော့ K3 လို့ရေးလိုက်မယ်နော် K3 လို့ကျွန်တော်ပြီးလိုက်ပါမယ်ပြီးရင်ဒီမှာ custom blur mask ဆိုတာကခုဒီဗီဒီယိုမှာဆိုလို့ရှိရင်ဒီမှာစာသားတွေပါနေတယ်အဲစာသားတွေကိုဖြောက်ချင်ဒီလိုဗလာပေးလိုက်ရတာပေါ့နော်ဗလာပေးလိုက်အဲဆိုရင်ဒီမှာစာသားတွေပျောက်သွားမှာဖြစ်ပါတယ်ပြီးတော့ set title မှာကြည့်လိုက်မယ်ကျွန်တော် set title ရမယ်မှာအောက်မှာထိုးပေးတာနော်set title အောက်မှာထိုးပေးထားတယ်ဒီက logo တွေပါထည့်ကျင်လည်းရတယ်ဒါ intro video တွေပါထည့်ကျင်လည်းရတယ်ရပါပြီအဲဆိုကျွန်တော်တို့ဒီမှာ10 credit ရထားတဲ့အတွက်ကျွန်တော်တို့ video စပြီးတော့ export ထုတ်ပါမယ်ဒါဆိုရင်တော့စပြီးတော့ export ထုတ်တယ်နော် process လုပ်တယ်ဒီကောင်ကအနည်းဆုံး1မိနစ်2မိနစ်အများဆုံး3မိနစ်တော့စောင့်ပေးရတယ်နော်ခုပြောချင်တာကကျွန်တော်တို့ကဒီမှာ credit တွေက10 credit ပဲရတယ်ဗျတော့ထုတ်ကြည့်ရတော့ဒီ10 credit ဆိုလို့ရှိရင် video 2ပုတ်လောက်ပဲရတယ်ဗျနော်ထပ်ပြီးတော့ထုတ်ချင်တယ်ဆိုတော့တို့ရှိရနေဒီ admin ဒီ alpha 10 admin ရှိရနေပြီးတော့ကျွန်တော်တို့ဝယ်ရမှာဖြစ်ပါတယ်ဆိုလို့ရှိရင်ဒီက video လေးထွက်လာပါပြီဟိုကကျွန်တော်အစမ်းဖွင့်ပြပေးပါမယ်ကောင်းစရာကြီးရေးမှတ်ထားတတ်တယ်။အဲ့ဒါကိုမိဘတွေကခိုးဖတ်ကြတာပေါ့။ကောင်မလေးเจ้าမှာအနိုင်ချင်းခံနေရတယ်ဆိုတာကိုသူတို့သိထားကြတာပေါ့။နောက်တစ်နေ့မှာကောင်မလေးကိုအနိုင်ချင်းတဲ့တငယ်ချင်းကเจ้าပြောင်းသွားပြီဆိုတာသူသိလိုက်ရတယ်။တနေ့တော့ဆွေမျိုးပါရပါပြီနော်။အဲ့မှာတော့ပြောကြတာတော့ဒီမှာကျွန်တော် not for monetization လို့နော်ဒီမှာ day alpha application လို့နောက်မှာဒီ day alpha logo ကြီးပါနေတာတွေ့မှာပါနော်။အဲ့ဒါတကယ်လို့ဒီဟာတွေကမပါကြလို့ရှိရင်ကျွန်တော်တို့ဒီ day alpha နေပြီးတော့ကျွန်တော် credit တွေဝယ်ပြီးတော့သုံးရမှာဖြစ်ပါတယ်ဒီ credit တွေဝယ်မယ်ဆိုတော့ဒီ logo ဘက်တွေအကုန်ပြုတ်သွားမှာဖြစ်ပါတယ်အဲ့ဒါလေးပြောချင်တာပါပြီးသွားလို့ရှိရင်ကျွန်တော်ဒီမှာ download video ရှိပါတယ်ဒီ download လုပ်လိုက်လို့ရှိရင်ဒီ video ကကျွန်တော် auto down ပြီးသားဖြစ်သွားမှာပါနောက်တစ်ခုကကျွန်တော်ဒီမှာပြောပြချင်တာကဒီ credit တွေဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာပဲတစ်ခါလေးဝယ်လို့ရပါတယ်အဲ့မှာကျွန်တော်တို့ဒီမှာ 10 alpha ဆိုတဲ့ဒီမှာမြင်းလေး3ချောင်းရှိပါတယ်အဲ့3ချောင်းတွေကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့မှာ buy credit ဆိုပြီးတော့ရှိပါတယ်သူ့မှာဝယ်လို့ရတဲ့ plan တွေရှိပါတယ်เนาะဒီမှာ12000ဆိုရင်50 credit လောက်ရမယ်2000ကျော်ဆိုလို့ရှိရင်100 credit လောက်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ပြောလို့10 credit ကို video 2ပုတ်လောက်ထုတ်လို့ရမယ်เนาะအဲ့ဒါလေးကိုပေါ့ပါဦးအဆင်ပြေတဲ့ credit လေးကိုကျွန်တော်တို့ဝယ်လို့ရပါမယ်ကျေးဇူးတင်ပါတယ်